အမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့2018ခုနှစ်ပထမအကြိမ်အစိုးရအဖွဲ့အစည်းအဝေးမှာဗဲအစိုးရအဖွဲ့မှသူဦးဆောင်တဲ့အစိုးရအဖွဲ့လိုအစိုးရတပ်တန်းပထမနှစ်မှာကတည်းကတာဝန်ပြီးမြောက်ခဲ့တာတွေမရှိဘူးလို့ပြောကြားခဲ့ပါတယ်။ထရန့်ကနိုင်ငံရဲ့အသေးဖြတ်မှုဥပဒေဟာအတူအရောင်ဖြစ်ပြီးတိုက်ခါကြပွဲဖြစ်တယ်လို့လည်းပြောခဲ့ပါတယ်။ကျွန်တော်တို့နိုင်ငံရဲ့အသေးဖြတ်မှုဥပဒေကိုတည်တည်ချာချာပြန်သုံးသပ်ဖို့လိုနေပြီလို့ကျွန်တော်မြင်ပါတယ်။ဒါမှသာဇုံတယောက်ကမဟုတ်မှန်နာတွေပြောတဲ့အခါတခြားလူတစ်ယောက်ကိုတည်ရဖြစ်စေတဲ့အကြောင်းအရာတွေပြောတဲ့အခါအဲ့ဒီပြောခံရတဲ့လူကတည်ခွင့်မှာအဓိပ္ပာယ်ရှိတဲ့အာကိုအထပြုစရာရနိုင်မှာဖြစ်ပါတယ်။တကယ်လို့တယောက်ယောက်ကလုံးဝမှားနေတဲ့စကားတွေမှားမှန်သိသားတဲ့စကားတွေပြောလာမယ်ဆိုရင်အဲ့လိုစကားတွေနဲ့အပုတ်ချခံရတဲ့သူအတည်ရဖြစ်ခံရတဲ့လူစတဲ့လူတွေကအဓိပ္ပာယ်ရှိတဲ့အာကိုအထပြုစရာရှိလာမှာပါ။ကျွန်တော်တို့လက်ရှိအတည်ရဖြတ်မှုဥပဒေကအတူရောင်ဆောင်ဖြစ်ပြီးတိုက်ခါကြပွဲဖြစ်သလိုအမေရိကန်နိုင်ငံသူနိုင်ငံသားရဲ့တန်ဖိုးနဲ့တရားမျှတမှုဘက်ကနေဖြတ်တည်မနေပါဘူး။ဒါကြောင့်ကျွန်တော်တို့ကဒါရီကိုတေချာပြန်သုံးသပ်သွားမှာပါ။ကျွန်တော်တို့တရားမျှတမှုကိုလိုလားပါတယ်။ခင်ဗျားတို့ကမှားမှန်းသိနေတဲ့အမှားတွေကိုပြောချင်တယ်လို့ပြောပြီးကိုယ့်ဘက်အကောင့်နဲ့ငွေတွေတစ်လုံးတစ်ရင်းကြီးဝင်လာတာကိုပြုံးပြုံးကြီးကြည့်နေတာမျိုးမလုပ်သင့်ပါဘူး။ကျွန်တော်ကဒါရီကိုလုံးဝတေချာအောင်ပြန်သုံးသပ်မှာပါ။အမေရိကန်နိုင်ငံသူနိုင်ငံသားတွေလည်းတရားမျှတမှုကိုမြင်ချင်မယ်လို့ထင်တာပဲ။လူတွေကမဟုတ်မမှန်တာတွေကိုပြောချင်တာပြောပြီးကိုယ့်ရဲ့ဘဏ်အကောင့်ထဲငွေတွေတလုံးတရင်းကြီးဝင်လာမှာကိုပြုံးပြုံးကြီးနဲ့စောင့်နေတာမျိုးကမဖြစ်သင့်ဘူးလို့အစည်းအဝေးမှာထုတ်ပြောခဲ့ပါတယ်။ဥပဒေဟာကျွန်တော်တို့ရဲ့တရားခွင်အတွက်အဓိပ္ပာယ်ရှိတဲ့အာကိုအာထာပြုစရာအဖြစ်ရှိနေတဲ့လို့ထရန့်ကဆိုပါတယ်။စာရေးဆရာမိုက်ကယ်ဝူ့ဖ်ကအမေရိကန်ပြည်ထောင်စုရဲ့45ရောက်မြောက်သမ္မတကိုကဲ့ရဲ့ပြီးတရုတ်ဖော်ရေးသားထားတဲ့အင်ယူဒေါ်တဲကထရန့်ရဲ့ဒေါသနဲ့မိတဲ့များစာအုပ်ထုတ်ဝေခဲ့လို့ဖြစ်ပေါ်လာတဲ့နောက်ဆက်တွဲတွေပေါ်ထရန့်ကဝေဖန်ပြောဆိုနေတာပါ။ထရန့်ကအဲ့ဒီစာအုပ်ကိုစိတ်ကူးယဉ်ကျေးရဲ့လက်ရလို့ဖော်ပေါ်ခဲ့ပြီးအမေရိကန်နိုင်ငံရဲ့အသေးရဖြတ်မှုဥပဒေကအရန်အားနယ်လို့ဝန်နေရတယ်လို့လည်းပြောခဲ့ပါဗျ။ပြီးခဲ့တဲ့အင်္ဂါနေ့ကထရန့်ဟာမြောက်ကိုရီးယားနဲ့တောင်ကိုရီးယားနှစ်နိုင်ငံပြောဆိုမှုနဲ့ပတ်သက်ပြီးလဲဆွေးနွေးခဲ့ပါသေးတယ်။ထရန့်ကမြောက်ကိုရီးယားအရေးနဲ့ပတ်သက်လို့အမေရိကန်နိုင်ငံရဲ့အနေအထားကိုအလွန်ကျေးဇူးတင်ကြောင်းပြောတဲ့တောင်ကိုရီးယားနိုင်ငံသမ္မတမွန်ဂျေအင်းနဲ့စကားပြောခဲ့တယ်လို့ဆိုပါတယ်။ဒီလိုပြောဆိုဆွေးနွေးမှုမှာအမေရိကန်ရဲ့သဘောထားသာမပါရင်ဘယ်တော့မှဖြစ်လာမယ့်ပုံမပေါ်ဘူးလို့ပြောပါတယ်။ထရန့်ဟာဒီတန်နမန်အရေးကဘလူးချေလမ်းမျိုးကိုဥဆောင်သွားမလဲဆိုတာကိုမသိသေးပေမဲ့ဘာအတွက်အောင်မြင်မဲ့လမ်းကြောင်းကိုဥဆောင်သွားဖို့မျှော်လင့်တယ်လို့ဖြစ်ဆွတ်ပြောဆိုခဲ့ပါတယ်